မြန်မာနိုင်ငံမှာနှစ်ပေါင်း50လောက်ပြည်ပင်ထားခဲ့တဲ့ပုဂ္ဂလိကနေဆင်သတင်းစာထုတ်ဝေခွင့်ကိုဦးသိန်းစိန်ဤအဆိုအရကအခုနှစ်ဧပြီလဆန်းကပြန်လည်ခွင့်ပြုခဲ့ပါတယ်။အဲ့ဒီနောက်အဓိကထုတ်ဝေနေကြတဲ့အပတ်စဉ်ထုတ်ဂျာနယ်တိုက်တချို့ကနေဆင်ထုတ်သတင်းစာတွေကိုပူတွဲထုတ်ဝေလာကြပါတယ်။အဲ့ဒီလိုနဲ့အစပိုင်းမှာသတင်းစာ30ကျောင်းရှိခဲ့ပြီးသတင်းစာထုတ်လုပ်သူတွေဟာငကူရှိရင်ဆွဲအစိုးရပိုင်းသတင်းစာတွေကိုအလွယ်တကူနဲ့ရှင်းပြအနိုင်ယူရောင်းအားကောင်းနိုင်လိမ့်မယ်လို့ထင်မြင်ယူဆခဲ့ကြပါတယ်။ဒါပေမဲ့အစိုးရသတင်းစာတွေကလည်းအပြင်းအထန်ကောင်းကောင်းနဲ့သတင်းတင်ဆက်မှုတွေကိုအရင်ကထက်စာရင်းပွင့်လင်းမှုတချို့ပြုလုပ်ပြီးထုတ်ဝေလာခဲ့ပါတယ်။အဲ့ဒီလိုအကြောင်းရင်းတွေအပြင်ငွေကြေးအရင်းနှီးဖြန့်ချီရေးစနစ်သတင်းရယူမှုပိုင်းတွေမှာပုဂ္ဂလိကသတင်းစာတွေကအစိုးရသတင်းစာတွေထက်အားနည်းနေတာကြောင့်အခုဆိုရင်ပုဂ္ဂလိကသတင်းစာ10ဆောင်လောက်ပဲရက်တည်နေပြီးဒါလည်းတနိုင်ငံလုံးကိုဖြန့်ချိနိုင်ခြင်းမရှိဘူးလို့ဆိုပါတယ်အဲ့တော့ပုဂ္ဂလိကသတင်းစာတွေဒီနေ့ရေးဆိုင်နေရတဲ့ပြဿနာဟာကျွန်တော်တို့ဒီကြောညာဟာပုဂ္ဂလိကသတင်းစာတွေကိုစီစဉ်ဝင်ရောက်မှုကတော်တော်လေးအားနေပါတယ်အခုလက်ရှိထုတ်နေတဲ့အစိုးရသတင်းစာတွေမှာဒီနေ့ကို300ကျော်လောက်ကြောညာဝင်ငွေရတယ်လို့ကြားနေတဲ့အဲ့ဒီအချိန်မှာကျွန်တော်တို့ပုဂ္ဂလိကသတင်းစာတွေမှာကျွန်တော်တို့10သိန်းကျွန်တော်ဆယ်သိန်းရောက်ဖို့တော့ကျွန်တော်တို့အနိုင်နဲ့ကြိုးစားနေရတဲ့အနေအထားရှိပါတယ်။အဲဒီတော့ကျွန်တော်တို့ကပုဂ္ဂလိကသတင်းစာတွေများရှင်းတန်ရေးမှာအဲကျွန်တော်တို့ဘာခေါ်မလဲလွတ်လပ်စွာရှင်းပြမှုဖြစ်ဖို့လိုပါတယ်။လွတ်လပ်စွာရှင်းပြမှုဆိုတာကမျှတသောရှင်းပြမှုတစ်ခုတော့ဖြစ်ဖို့လိုပါတယ်။လောလောဆယ်မှာတော့ကျွန်တော်တို့ကဟိုအစိုးရသတင်းစာအနေနဲ့ပုဂ္ဂလိကသတင်းစာနေရငွေရေးကြီးရတော့လကောကျွန်တော်တို့နောက်ကဈေးကွက်အနေထားရတော့လကောကုန်ရက်ဖြန့်ချီကုန်ရက်ရတော့လကောကျွန်တော်တို့ကကျွန်တော်ကြောင်ညာဝင်ငွေရရှိမှုရတော့လောက်အောင်ပေါ့လေကျွန်တော်တို့အားလုံးကဟိုစင်တဲ့စိတ်လိုကွာဟားချက်တွေရှိနေပါတယ်။ဒါပြင်ပုဂ္ဂလိကသတင်းစာထုတ်လုပ်သူတွေကြားမှာလဲပူပေါင်းပြီးဖြန့်ချီတဲ့စနစ်တွေမရှိသေးဘူးလို့သိရပါတယ်။လက်ရှိအခြေအနေအတိုင်းသာဆိုရင်နေ့စဉ်ထုတ်ပုဂ္ဂလိကသတင်းစာတွေဟာအခုရှိနေတဲ့ဆယ်ကနန်းအောက်တောင်ရောက်သွားနိုင်တယ်လို့ခန့်မှန်းမှုတွေလည်းရှိပါတယ်။အောင်နှစ်ဧပြီလလောက်ကြာရင်တော့ကျွန်တော်ထင်တာတော့သတင်းစာကြီး၄၅ဆောင်လောက်ကတော့ခိုင်ခိုင်ခန့်နဲ့ရက်တည်ပြီးတော့ကျန်နေမယ်။နောက်ဟိုဒီကျွန်တော် niche market လို့ခေါ်မဲ့ဟိုဈေးကွက်အသေးလေးပေါ့ကျွန်တော် specialized area ဥမာနိုင်ငံရေးကိုပဲစောင်းပြီးတဲ့ဟိုသတင်းစာလိုမျိုးစီးပွားရေးစောင်းတဲ့သတင်းစာလိုမျိုးဒါမှမဟုတ်လည်းပြည်နယ်တိုင်းဒေသကြီးအလိုက်သူရဲ့မျိုးအလိုက်စောင်းပြီးတဲ့သတင်းစာမျိုးဒါမျိုးတွေကတော့အသေးလေးအနေနဲ့ဈေးကွက်လေးမှာကျန်ခဲ့ပြီးတော့တနိုင်ငံလုံးမှာတော့ဟို၄-၅ဆောင်လောက်ပဲဟိုအကောင်ခိုင်ခန့်နဲ့ရက်တီချန်နေတယ်လို့ထင်ပါတယ်။လေးလာသူတချို့ကတော့မြန်မာနိုင်ငံမှာလွတ်လပ်တဲ့အတန်လွတ်နဲ့ရုပ်မြင်သံကြားသတင်းတွေကိုနေ့စဉ်အချိန်ကြိုက်ကြားမြင်နေရတာနဲ့ကွန်ပျူတာအင်တာနက်တွေတဖြည်းဖြည်းသုံးစွဲလာမှုတွေဟာလည်းပုဂ္ဂလိကသတင်းစာတွေရဲ့အခန်းကဏ္ဍညှော်နှဲလာရတဲ့အကြောင်းရင်းထဲမှာပါဝင်တယ်လို့ရှုမြင်ကြပါတယ်ခင်ဗျာ။